ော့ဒီပေးစစ်တမိုင်းဒီဖြစ်နေတဲ့မိုင်းဘာတစ်တခွန်ကျွန်မ thank you to okay with my work ဘာစစ်ဖေ့စ်ဘုက်လာတော့ဒီမှာတမ်းနိုင်ဟုတ်တယ်